အားလုံးပဲမင်္ဂလာပါရွှေဘောလုံး YouTube channel ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ယနေ့ညမှာကစားမဲ့ချန်ပီယံလိရဲ့ပွဲစဉ်လေးတွေကိုအနေငယ်သုံးသပ်ဆွေးနွေးပေးကြပါမယ်ချန်ပီယံလိပွဲစဉ်၈မှာဆိုလို့ရှိရင်เนาะအသင်းအားလုံးဟာတပြိုင်တည်းကစားကြရမှာပဲဖြစ်ပါတယ်အဲတော့ဒီပွဲစဉ်မှာအားလုံးမြိုင်ဆိုင်ရှိပြီးတော့မှအကျိတ်နေရှိကြမဲ့ပွဲစဉ်တွေကိုကြည့်ရှုရမှာပဲဖြစ်ပါတယ်ကျွန်တော်ဒီပွဲစဉ်လေးတွေကိုအကြိုက်ဆုံး၅ပွဲကိုရွေးချယ်ပြီးတော့မှသုံးသပ်ပြီးတော့မှတင်ပေးကြပါတယ်ဒီထဲမှာညီကိုတို့ကြိုင်နေတဲ့ဆိုလို့ရှိရင်ယူပြီးတော့သုံးနိုင်ပါတယ်ပထမဆုံးပွဲအနေနဲ့ကတော့လီဗာပူးဆင်သင်းနဲ့ဘေလာရဲ့လီဗာပူးဆင်ကနေပြီးတော့မှတစ်လုံးတည်ပြီးထားပါတယ်ဂိုးပေါင်းအနေနဲ့ကတော့၃လုံး30ရှုံးပေါက်ထားတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီနှစ်သင်းရဲ့ချန်ပီယံလိဇယားရက်တည်မှုကိုကြည့်ရမယ်ဆိုလို့ရှိရင်เนาะကျွန်တော်လီဗာပူးဆင်သင်းက20မှာရက်တည်နေပြီးတော့9ပွဲကစားထားရမှာ2ပွဲနိုင်3ပွဲတည်2ပွဲရှုံးထားပါတယ်ရီလာရဲ့သင်းကတော့9ပွဲကစားရမှာနိုင်ပွဲမရရှိသေးပါဘူးဒါကြောင့်မလို့ဒီဘက်မှာဆိုလို့ရှိရင်လည်းကျွန်တော်လီဗာပူးဆင်တို့နောက်တစ်ဆင့်တည်ရဲ့အတွက်ရုန်းကန်ပြီးတော့မှအနိုင်ရရှိသွားအောင်ကစားသွားမယ်လို့ယုံကြည်ပါတယ်ဒါကြောင့်မလို့ကျွန်တော်ဒီပွဲကိုလီဗာပူးဆင်အသင်းနဲ့ဂိုးပေါ်ပဲရွေးချယ်ပေးကြပါတယ်ဟုတ်ကဲ့ပါနောက်ထပ်တစ်ပွဲအနေနဲ့ကတော့ကျွန်တော်မန်စီးတီးအသင်းနဲ့ကာလာတာဆာရီအသင်းတို့ဒီပွဲမှာတော့မန်စီးတီးအသင်းကနှလုံးတည်ပေါက်ထားပါတယ်ဂိုးပေါင်းမှာဆိုရင်တော့၄လုံး80သာပေါက်ထားတာကိုတွေ့ရမှာဖြစ်ပါတယ်မန်စီးတီးနဲ့ကာလာတာဆာရီရဲ့ရက်တီမှုကိုကြည့်မယ်ဆိုလို့ရှိရင်เนาะကျွန်တော်မန်စီးတီးအသင်းကဆင်ဆက်တဲ့နေရာမှာရက်တီပြီးတော့မှ9ပွဲကစားထားတဲ့နေရာမှာ၄ပွဲနိုင်1ပွဲတည်2ပွဲရှုံးရလက်နဲ့ကာလာတာဆာရီကတော့9ပွဲကစားတဲ့နေရာမှာ3ပွဲနိုင်1ပွဲတည်3ပွဲရှုံးဆိုရရလက်ကိုရရှိထားတာဖြစ်ပါတယ်မန်စီးတီးသင်းအနေနဲ့1-8ဝင်နိုင်မှုရအတွက်ဒီပွဲမှာအသေးအံကစားပြီးတော့မှနိုင်ရရှိအောင်ကစားလိမ့်မယ်လို့မျှော်လင့်ပါတယ်နှလုံးတည်ရများပြီမယ်မန်စီးတီးအိမ်ကွင်းမှာကာလာတာဆာရီကိုပြတ်အနိုင်ရရှိမယ်ဆိုတာတော့ချိန်တည်ပါတယ်ဒါကြောင့်မလို့ကျွန်တော်မန်စီးတီးသင်းကိုပဲရွေးချယ်ပေးခြင်းပါတယ်ဟုတ်ကဲ့နောက်ထပ်တစ်သင်းအနေနဲ့ဆိုတော့အက်တလက်တီကိုမက်ဒရစ်ကအက်တလက်တီကိုမက်ဒရစ်နဲ့ပူရူဂလေသင်းတို့ရဲ့ပွဲစဉ်လေးတွေကိုဘောင်းအနေနဲ့ကတော့450ပေါက်ထားတာဖြစ်ပါတယ်ဟုတ်ကဲ့ရက်တီမူချန်ပီယံလိရက်တီမူကိုကြည့်မယ်ဆိုလို့ရှိရင်အက်တလက်တီကိုမက်ဒရစ်က9ပွဲကစားရမှာ4ပွဲနိုင်1ပွဲတည်2ပွဲရှုံးထားပါတယ်ပူရူဂလင်းကတော့9ပွဲကစားရမှာ1ပွဲနိုင်3ပွဲတည်3ပွဲရှုံးဆိုတဲ့ရက်လက်ထွက်ပေါ်ထားတာတွေ့ရပါတယ်အဲ့တော့နောက်တစ်ဆင့်တည်းရဲ့အတွက်အက်တလက်တီကိုမက်ဒရစ်အနေနဲ့ရုန်းကန်ရမှာဖြစ်တဲ့အတွက်ရှုံးခံလို့မဖြစ်တဲ့အနေအထားမှာအက်တလက်တီကိုမက်ဒရစ်ကိုပဲကျွန်တော်နောက်တစ်ပွဲအနေနဲ့ကတော့ဒေါ့မွန်အသင်းနဲ့အင်တာမီလန်အသင်းတို့ရဲ့ပွဲစဉ်ပဲဖြစ်ပါတယ်ဒေါ့မွန်နဲ့အင်တာမီလန်အသင်းမှာအင်တာမီလန်ကအဝေးကွင်းမှာ level 30ရှုံးပေါက်ပါတယ်ဂိုးပေါင်းအနေနဲ့ကတော့3ပေါင်း50ပေါက်ထားတာဖြစ်ပါတယ်ဒီနှစ်သင်းရဲ့ရက်တည်မှုကိုကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒေါ့မွန်အသင်းကအဆင့်16မှာရက်တည်နေပြီးတော့မှ9ပွဲကစားထားရမှာ3ပွဲနိုင်2ပွဲတည်2ပွဲရှုံးထားပါတယ်အင်တာမီလန်အသင်းကတော့9ပွဲကစားရမှာ4ပွဲနိုင်3ပွဲရှုံးဆိုတဲ့ရလက်ထွက်ပေါ်ထားပါတယ်ဒီနှစ်သင်းဟာအထက်အောက်ဖြစ်တာကြောင့်မလို့နောက်တစ်ဆင့်တည်းရဲ့အတွက်အင်မတန်ရည်ကြီးတဲ့ပွဲစဉ်ဖြစ်ပါတယ်ဒါကြောင့်မလို့ဂိုးပေါင်းအနေနဲ့3ပေါင်း50ဆိုတဲ့နေရာမှာဒီပွဲမှာကျွန်တော်ဂိုးပေါင်းအပေါ်ကိုပဲရွေးချယ်ပေးခြင်းပါတယ်ပြန်လည်သွင်းဂိုးတွေမြင်ရလိမ့်မယ်လို့ပဲကျွန်တော်မျှော်လင့်ပါတယ်နောက်တစ်ပွဲအနေနဲ့ကတော့ဘာစီလိုနာအသင်းနဲ့ကိုပင်ဟေဂင်တို့ရဲ့ပွဲစဉ်တွေပဲဖြစ်ပါတယ်အသင်းကအိမ်ကွင်းမှာကိုပင်ဟေဂင်အသင်းကို3လုံး90စားပေါက်ထားပါတယ်ဂိုးပေါင်းအနေနဲ့ကတော့4-20ဖြစ်ပါတယ်အဲ့တော့ဒီဘက်မှာဆိုလို့ရှိရင်ဘာစီလိုနာအသင်းကနောက်တစ်ဆင့်တည်းရဲ့အတွက်အရေးပါတယ်လို့ကိုပင်ဟေဂင်အသင်းအနေနဲ့ကလည်းမဖြစ်မနေအနိုင်ရရှိဖို့လည်းလိုအပ်ပါတယ်ဒါပေမဲ့ဘာစီလိုနာအသင်းကိုရှင်နိုင်ဖို့ဆိုတာတော့ကိုပင်ဟေဂင်အသင်းအနေနဲ့မလွယ်ကူတော့ပါဘူးဘာစီလိုနာအသင်းက9ပွဲကစားပြီးတဲ့နေရာမှာ4ပွဲနိုင်ထားပါတယ်2ပွဲရှုံး1ပွဲတည်ရလဲရထားပါတယ်ကျွန်တော်တို့ကိုပင်ဟေဂင်ကတော့2ပွဲနိုင်2ပွဲတည်3ပွဲရှုံးဆိုတဲ့ရလက်ကိုထုတ်ပေါ်ထားတာဖြစ်ပါတယ်ဘာဖြစ်ဖြစ်ဒီပွဲရဲ့3လုံး90စားဆိုတဲ့ပေါက်ကြီးထက်စားလို့ရှိရင်ဂ
ဂိုးပေါင်း4နှုတ်20ကိုပို့ပြီးတော့သဘောကျပါတယ်အဲ့တော့ကျွန်တော်ဒီပွဲကိုလည်းကျွန်တော်ဂိုးပေါ်ကိုပဲရွေးချယ်ပေးချင်ပါတယ်အဲ့တော့ခုရွေးချယ်ပြီးသွားတဲ့အရာလေးတွေနဲ့ညီကိုတို့စဉ်းစားထားလာတွေနဲ့ကိုက်ညီမယ်ဆိုလို့ရှိရင်ယူပြီးတော့မှအသုံးပြုနိုင်ပါတယ်အဲ့တော့နောက်ထပ်တင်မှာလည်းကျွန်တော်ဆက်ပြီးတော့မှတင်သွားပေးပါအောင်မို့လို့ကျွန်တော်ရဲ့ page လေးကိုလည်း like and subscribe လုပ်ပေးကြပါလို့မေတ္တာရက်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်